မယန်းကုန်းမြို့နယ်မှာယူနီဖောင်းကိုဘိုးကြီးအယောင်ဆောင်သူတဦးကတနက်နဲ့ထိန်ချောက်ပြီးကားရောင်းစင်တာကရင်ကိုလူယူသွားတဲ့ဖြစ်စဉ်ကကျူးလွန်ခဲ့သူနယ်ရှင်ကိုဧပြီလ20ရက်နေ့ကတထုံမြို့နယ်မှာဖမ်းဆီးရမိခဲ့ပါတယ်။ဘယင်းတော်နယ်မြေရဲစခန်းကစခန်းမှုရဲအုပ်တန်းဝင်းကဘိုးကြီးအယောင်ဆောင်သူဟာမော်လမြိုင်မှာလဲလူရက်သွားတဲ့ကားကိုစလုံးကနဲ့လဲခဲ့သေးပြီးမော်လမြိုင်မြို့ကအချွဲ
ညစက်တနားရီ15မိနစ်ကယူနီဖောင်းဝတ်ပိုကြီးအရောက်ဆောင်သူတဦးကစူဆက်ကီးဆွစ်အပြာရောက်ရင်နဲ့လာရောက်ခဲ့ပြီးငွေရောင်ခြောက်လုံးပြုတ်တဲ့ကိုင်ဆောင်ကကားအစ်စ်လဲမှာဖြစ်ပြီးတတိနဲ့တီချောင်းပြောကကားအစ်စ်တစီထုတ်ပေးဖို့ပြောဆိုချိန်ကြောက်တောင်းဆိုခဲ့တယ်လို့သိရပါတယ်။အဲဒီနောက်ပိုကြီးအရောက်ဆောင်သူကကားရောက်စင်တာမှာရှိတဲ့တိုယိုတာကိုရိုလာအနက်ရောင်ရှင်ကိုယူပြီးစူဆက်ကီးဆ
ဘုရင်တော်မြင့်မြင့်ရဲ့စခန်းကရဲမှတ်တန်းတွေအရာသိရပါတယ်။အဆိုပါဖြစ်စဉ်ကိုဘုရင်တော်မြင့်မြင့်ရဲ့စခန်းကပါ၁၉၀မြင်းဆောင်၂၀၀၅ပေါင်မ၃၈၂နဲ့အမှုဖွင့်ထားပြီးအဲ့ဒီအမျိုးသားကိုမြို့နယ်လေးမြို့နယ်မှာလည်းလိမ့်လည်မှုနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။